ကျွန်တော်တို့ဒီနေ့ပြီးခမဲ့တခြင်းကတော့ borrowing တောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတခြင်းမှာပါတယ်။ခေါ်လို့ရပါမယ်။